ဟွာပေါ့ဟိုမတိတ်တိတ်ကြိုက်တယ်ဟိုကားရှာတာပေါ့နော်အဲ့လိုမျိုး action လည်းကြိုက်တယ် drama လည်းကြိုက်တယ်နောက်ပြီးတော့ comedy ဟာတာလည်းကြိုက်တယ်အဲ့လို horror လည်းကြိုက်တယ်အဲ့လိုမျိုးဆိုတော့အမရုပ်ရှင်ကြည့်ရတာကိုလည်းသဘောကျတယ်ပေါ့နော်အမတို့အတွက်ရရမဲ့ character ထူးခြားတယ်ဆိုတာလောမယ်ဇက်ကောင်ဇိုက်ကအဲ့လိုပေါ့အမတို့ဒီဟိုစာလီတွေဝေးရမယ်အဲ့လိုမျိုးပေါ့နော်ဒီကလာဝူစာတွေဝေးရမယ်ပေါ့နော်တမီနဲ့ပတ်သက်တဲ့ဟာတွေဝေးရမယ်အဲ့လိုစကားတွေပြောရမယ်လို့ပြောတယ်ဆိုတော့အဲ့ဒါတွေအမတို့အတွက်အရန် challenge ဖြစ်တယ်အရန်ဟိုစူးစမ်းမယ်ဟာပေါ့နော်အဲ့လိုမျိုးမတရားမတော်အဲ့ဟိုပါခန္ဓာဝင်နေဆိုလဲမနဲ့ကတကြံဆိုလို့ရှိရင်အဲ့လိုတချင်းဆိုရဲဆင်ရတူတူကြတာများတယ်အဲ့တော့သူနဲ့ညီမလိုပဲခီးပါလဲသွားဘူးတယ်ဆိုတော့ပမန်နဲ့ငယ်တုန်းကလေအာပမန်ရဲ့အမရဲ့ချောရဲ့ဒနာရဲ့၃ယောက်တချောရဲ့ဒနာတင်တယ်၃ယောက်ဟိုချောရဲ့ဒနာလားဟုတ်တယ်ချောရဲ့ဒနာတင်တယ်ပမန်တော့မမီရဲ့ချောရဲ့ဒနာအသိမမမီတော့အဲ့ဟိုမှာပိုင်ဦးဒီယာမှာမတော်တရိပ်ညံ့ညံ့ပါလေရုပ်ဖြစ်ပြီးတော့သွားဘူးတယ်အမေရကအဲ့ပိုင်ဦးရရှိမှထိုင်ဆောင်နေကြအမတို့သွားတာအမလည်းဒီနေ့မှတေချာတိရမှာပေါ့နော်ဒီနေ့မှမီတင်ပေါ့ဆိုတော့ဇက်ကတော့အမတို့ကဒါဟော်ရာဟော်ရာပေါ့တရေကပေါ့နော်တရေကဆိုတော့အဲအဲ့လိုအမတရေကကိုကြိုက်တယ်ကိုရန်လည်းကြိုက်တယ်အခုကိုရန်ရမယ်ဆိုတော့ကြိုက်တယ်ဟုတ်အဲ့မှာအဲ့လိုပေါ့အမကိုဟိုပါပေါ့အမဒီအိုင်ကောဒီအိုင်ပေါ့ဝင်ပူးရဲ့ချိန်ကြရင်တော့အဲ့လိုပြောင်းပြောင်းသွားတာပေါ့နော်ကာရက်တာပြောင်းပြောင်းသွားတဲ့ပုံစံမျိုးပေါ့အဲ့မျိုးတိကျစားအမအကောင်ကကလစင်ပေါ့နော်အဲ့လိုပြောကြတယ်ငွေရလည်းအမတို့ကကပြားဆက်ဆိုတော့အဲကာရက်တာလိုက်မှာပါဟုတ်အော်ဒီကားကတော့ရွေးရတော့ကောင်ကြီးရွေးရပါနော်ဇက်ကတော့ကောင်ကြီးတို့အဲဟိုပါကိုစီးပြတဲ့ဇက်ကိုကောင်ကြီးကြိုက်တယ်ဆိုသူကရွေးရပါအဲ့လိုသဘောမျိုးပါအမတို့ကသူတို့ရွေးတဲ့နေရာမှာအကိုနဲ့လိုက်တဲ့ကာရက်တာကိုသူတို့တိကျစားတယ်သဘောမျိုးပါအာအကျင့်တဲ့အတာပေါ့ဘာလို့ကျင့်တဲ့တာလဲဆိုတော့လေအမတို့ကိုယ်တိုင်ကိုဖန်တီးခြင်းတဲ့ဇက်တွေအဲကောင်းတဲ့ဇက်တွေဆိုရင်မှကောင်းပြီးပြပြတယ်ဇက်တွေပေါ့နော်ကိုယ်တိုင်လည်းသေယုတ်ဆောင်ဖြစ်တဲ့အတွက်ဒီလိုမျိုးပေါ့နော်ကိုလောကသားတွေကိုလည်းအလုပ်ပေးနိုင်တယ်နောက်ပြီးတော့ကိုယ်တိုင်လည်းအလုပ်တစ်ခုနေနဲ့အလုပ်ဖြစ်တယ်ပေါ့နော်အခုလိုချိန်မျိုးမှာအကုန်လုံးခက်ခဲနေကြတဲ့ခါကျတော့အဲကိုလောကသားတွေလည်းလုပ်ရတယ်နောက်ပြီးတော့ဒီအခုရုပ်ရှင်တွေပြန်ပြီးတော့ပြန်ပြနေပြန်ပြီးတော့ပြကြတဲ့ခေတ်မှာပြန်ပြီးတော့လုပ်ရတဲ့အတွက်လည်းဝမ်းသာပါတယ်ဟုတ်အဲမအားလို့ဒီဟာနောက်နှစ်လောက်ဖြစ်မှထင်တယ်ဟိုမင်းကောင်းမင်းမြတ်ကလေအခုကအိန္ဒိယဟိုမှာမလေးရှားမှာအတန်လုံနေတာပြီးွားပြီဆိုတော့အတန်မအားတော့အတန်တိုင်းကျမသွားထည့်တာဘူးသွားထည့်ရဆိုတော့အဲ့ဒါအဆောက်နေရတယ်စင်စာလဲကြပြီးသွားတယ်အရင်တော့ကတော့လေမအားတော့မှန်းနေပြောရင်မအားတော့မင်းသမီးဆက်ဆိုတာရှားတယ်လေအဲ့လိုမျိုးမင်းသမီးဆိုတာတော်တော်များများမင်းသားကိုပန့်ပိုးရတဲ့ကာရက်တာများတယ်မင်းသမီးဆက်ဆိုတာလုံးတော့လုံးခဲ့ရဘူးလေဒါပေမဲ့တော်တော်ရှားတယ်ဆိုတော့အခုနောက်ပိုင်းကျတော့လေဟိုဘောတော့အနောက်ပိုင်းရိုက်တဲ့ဟာတွေကဘယ်လိုမျှလာလဲဆိုတော့မင်းသမီးအဲမင်းသားဆက်တော့မဟုတ်ဒါပေမဲ့မင်းသားမင်းသမီးရောပေါ့နော်အကုန်လုံးကိုယ်ကရတာနဲ့ကိုယ်စူးစမ်းရတဲ့နေရာရတဲ့ကားမျိုးတွေများလာတာပေါ့နော်အဲ့လိုမျိုးဆိုတော့ဝမ်းသာပါတယ်နောက်ပြီးတော့အလုပ်ရတာလည်းပို့ပြီးတော့အားရှိတာပေါ့နော်ဟောကိုယ်ကိုယ့်ရဲ့ဟိုမလုံးနိုင်တဲ့အရေးချင်းတွေပြခွင့်ရတာပေါ့အဲ့လိုမျိုးအမကငကိုရဲကရုပ်ရှင်ကြီးကကြိုက်တယ်အမကရုပ်ရှင်ဟိုဟာအဲကားပေါင်းစုံကြည့်တယ်ကားပေါင်းစုံဆိုတာလေဟိုဟာပေါ့မတိတ်တိတ်မကြိုက်တဲ့ဟိုကားရှာတာပေါ့နော်အဲ့လိုမျိုး action လည်းကြိုက်တယ် drama လည်းကြိုက်တယ်နောက်ပြီးတော့ comedy ဟာတလည်းကြိုက်တယ်အဲ့လို horror လည်းကြိုက်တယ်အဲ့လိုမျိုးဆိုတော့အမရုပ်ရှင်ကြည့်ရတာကိုလည်းသဘောကျတယ်ကိုယ်လည်းကြိုက်တယ်ဆိုတော့ရုပ်ရှင်ကားတွေကတော့အဆက်မပြတ်ဘူးတော့မှလေအများနဲ့ဟိုလေးလာတယ်ကြည့်တယ်ပေါ့နော်အဲ့တော့အဲ့ဒါကတော့အမကြိုးစားထုံးမှုကတော့မပြတ်ဘူးအဲ trend နောက်လိုက်ရလားဆိုတော့ trend ကတော့အများသူခင်မှာသူတော့အများ trend ကပြောင်းနေတာပဲလေအဲ့တော့ trend ပြောင်းတဲ့ပုံမှာ live ပြီးရိုက်တယ်ဆိုတာတဲ့အမတို့ရှိလာတဲ့ကာရက်တာကိုပဲအဲဒီဘက်ခင်နဲ့ပေါ့နော်ဒီခင်နဲ့အံဝင်အောင်ရယ်ကာရက်တာနဲ့ကိုက်အောင်ရယ်မတော်စူးစားတာပေါ့အခုဆိုလဲဒီကားဆိုလဲအာကာရက်တာကထူးခြားတယ်ပေါ့နော်မတော်အတွက်ရရမဲ့ကာရက်တာထူးခြားတယ်ဆိုတာလောမယ်ဇက်ကောင်ဇိုက်ကအဲ့လိုပေါ့မတော်ဒီဟိုစာလီတွေဝေးရမယ်အဲ့လိုမျိုးပေါ့နော်ဒီကလာဝူစာတွေဝေးရမယ်ပေါ့နော်တမီနဲ့ပတ်သက်တဲ့ဟာတွေဝေးရမယ်အဲ့လိုစကားတွေပြောရမယ်လို့ပြောတယ်ဆိုတော့အဲ့ဒါတွေအမတို့အတွက်အရန် challenge ဖြစ်တယ်အရန်ဟိုစူးစားမယ်ဟာပေါ့နော်အဲ့လိုပေါ့အဲ့လိုပြပါတယ်ပြောတယ်အမတော့အခုဥမာတေချာတိရမှာပေါ့နော်ကျေလို့ပါရောကိုတင်းသွားပါစေတော့အတင်းတော့အမတော့အိမ်မှာစနေတယ်အဲ့ငါလို့အဲ့ဒါဆိုရင်လို့ဂျက်ကီစာမှုသတိပဲပြောတယ်ငါမလို့လို့မသိဘူးလို့အိမ်မှာနောက်နေသေးတယ်ဒါပေမဲ့ဒါတော့အမတို့ကအလုပ်ကနေသင်ရမှာပေါ့နော်အခုရိုက်နေတဲ့အချိန်မှာပဲအမတို့အတွက်ဆရာတွေခေါ်ထားတယ်ကိုရှေခေါ်ထားတယ်အကဆိုလည်းအိန္ဒိယကနေသူခေါ်ထားပေးတာရှိတယ်အဲ့လိုမျိုးဆိုတော့ဒါကိုတို့ဘက်ကတော့သူတို့ဘက်ကအကုန်လုံးဟိုပြင်ဆင်တာဆိုတော့အမတို့ဘက်ကလည်းစူးစမ်းမှာငယ်ငယ်တုန်းကတော့မတော်ရအယူဟိုပါမင်းသမီးတွေပေါ့နော်ငယ်ချင်းတွေစုပြီးတော့အယူနေရမှာသင်တန်းတက်ဖူးတယ်ယူနေရမှာလေတွားပြီးတော့အဲ့လိုအပျော်ပေါ့နော်တက်ဖူးတယ်အဲအဲ့လိုမျိုးကိုလည်းအဲ့လိုစိတ်တော့မစိတ်ပါဘူးငယ်တုန်းကလည်းမော်ဒယ်သင်တန်းမှာတက်လာဆိုတော့ဒါမဲ့လည်းအဲ့လိုကြီးငယ်ကနေတဲ့ဟိုပါတော့မဟုတ်ဘူးပေါ့နော်ကိုယ့်ဘက်ကအရန်တော့စူးစမ်းရမှာပေါ့
是啊，我看你微信没，等下子呢，你那出版社是的，然后蓝牛在哪里是的，那是龙岩的，喏。哎呀，连毛都追不着，真的，等下子呢，我们老家老爷那看路把路走的，等下子呢，别的，毛呢，咱们老多不，阿龙。那底下毛说，哎，我不，看你问的出来嘛呢呀？那现在做路线，阿龙，这钱收来先啊，就住家了，伢的，阿都那泥马路呗，可以买来多阿布嘞，是不？去买那个，慢慢收来，等下子看呢。有蓝牛出来，啊，我那白马不比了，对比了不？喏，蓝牛呢，咱蓝牛拿，咱还嘛拿挖的钱，你是得了。阿罗说：“阿妈说，阿罗吃的的，看的的，妈你妈的，伢伊那尼个啦说嘞，阿罗呗，哦，明天明天说嘞，过你妈的罗呗，不要妈，代表还没上得不，都说对嘞，不要去表嘞，下面谁他妈没差得不，阿罗不，阿罗不说，哦，罗不贵嘞嘞么喏，阿罗不帮我伢的嘛爸不，阿罗我们说，都那穿的的嘞，不要说嘞，哦，这些老说没帮我自家表么喏，伢没帮我，自家没咱过照顾表家没不。”说不了，钱了钱了，那边什么送礼物？哦，爸妈话，那边那家伙真厉害了，招没，都那都过啊，他们也招他住啊，住了，招了就都来招了就过来招了就招嘛，对不咯？自家看那不咯？看那表皮的，俺都没有说哦，哎，我送了哎，都自家表，哎，送没都送了，俺都钱拿来，那家伙没送礼物。爸妈那爱话嘞，啊，爸妈也妈也超爱的那也都要，对，超爱那真的，都要话超爱那了。好的，穿哪件呢？慢慢慢慢变，穿哪对慢慢变咯。哎，我嘛拜五的妈妈咯，大爷爷娘嘛嘞，有钱变咯，啊，大户嘞。啊，每年哎，拜五的先把摊上个家，妈就做了。那我讲话，我讲我有意会变咯，但我有穿变咯，原来我买破话了。啊，过节你看哪来变咯？就说那个，你我弟嘞，你别弄啊，然后雷龙呀，我嘞说，啊，对了，他们话说我有钱啦啦，就说，哎，都不，哎，都不大户嘞，你弄啊了嘞。阿罗买的阿也是的，买的阿罗。啊，格罗阿罗没有免得打毛，哎罗阿家罗，哎不会买做马罗免，马罗哎罗说是手买少打哦，少得卡家罗，白年嘛少得卡买是，阿罗没有送伊，阿罗做阿罗，阿罗格罗地买做阿罗，妈妈在，再说阿罗，严肃年哪里，阿罗年里嘛，再不看哪样阿罗没的，严肃年嘞，咱你光那过年么在打做，做阿做不完，咱们在点的么包，再嘛哎那个阿爷的。ใช่ไหมไอ้เนี่ยก็ใช่เด็กวะเนาะใช่พี่รอมาลูกไอ้การเนี่ยพัฒนาไปเล่าผิดเลยว่าพี่จะสอนเลยไอ้การว่าบอกการว่าเจ้าหน้าที่ก็จีเย่แล้วใช่ไหมที่พี่หากระบะมาได้ไม่เล่าผิดบุ๋มมาเลยคลิกเกอร์สานะต้องมีจังเกอร์สานะวะเนาะอะไรเนี่ยไปสอนพี่รอพูดที่กายพูดเล่าเด็กวะมาแม่น้องเลยมาลาเราข้าเลยจะเล่นด้วยได้ไปดิแต่ไม่ได้ช่วยเลยเนี่ยเนี่ยตัวมาเราบาลูชีไอ้ลูกจ้าที่การให้ดีเนี่ยยี่เดียวบ่เนาะยุ่งเช่นใครเนี่ยจะเล่นด้วยจ้าเรามายุ่งเช่นใครไปแล้วข้างในดาวตัวตาบอมอยู่บ่เนาะไอ้ลูกมีไอ้กูจะเลยที่การใช้ไม่ใช่ไหมมาโอ้ลาข้าราชีไอ้ลูกจะเล่นด้วยบ่เนาะจะเล่นด้วยตะกุยนะไม่รู้ว่าบ่ไอ้ลูกยุ่งเช่นใครไปลาข้าแต่แม่กูว่าจะด่ากูแต่การใช้ไม่หาที่เนี่ยที่การเลยกูว่าเนี่ยสุดที่เอาไปอยู่ไหนดาวบ่เนาะไอ้บอกกูได้เบอร์โทรไหมมาเอาแต่การยิ่งรู้ยากบ่เนาะกูว่าจ้ารอยี่ปีเราใหญ่รู้ยากทำไมถึงว่าจ้ารอโอ้เนเน่ยังคงเนี่ยกว่าเนี่ยมิวเนเน่ยมันดูยามิวจ้ารอเนี่ยคู่ค่ายนู้นไม่ยากเลยไอ้จ้าตะคู่ยุ่ยยากบ่เนาะอะไรแบบองค์ชาติการเราตัวปัจจุบันการที่เราในสารเราชิมเราเปลี่ยนมาเราติดสามติเอาเดไอ้ไอ้ยามิวบอกมิวว่ามันตัวการทุ่งเราได้ไปงจ้ารอกวางยี่เราได้บ่เนาะกวางเราได้สัวกวางยี่อะตูตูซีดนะมาตูเนี่ยเราไม่ต้องไปบูชาเลยมาตู้เล่าเรื่องเดียร์ในรอเลยมันเป็นแบบว่าเรื่องก็เลยคลิกเกอร์สานเองแต่มีจังโบจังโจแต่มีเกอร์สานเองเราเดียร์ในรอเราจะก้าวสู่เลติชาแบบเปลี่ยนแบบว่าเรื่องอะไรสิ่งนั้นเป็นอะไรตัวเราเปลี่ยนเลยพี่เรามาเต้นเต้นกับกูสิ่งนี้เปลี่ยนเยอะแล้วบ่เรื่องอามาลูกูใช่ไหมเนี่ยสบายสุดเลยกาลีอะไรทุกที่จานเนี่ยก็เราเกี่ยวอาศัยยามเอกาลีพี่บาร์เลยไอ้จวบฟ้าหลาลูเชนเลยปริตติอาปีบาร์พี่เราลาบีโรอาปีบาร์ลูมาเพิ่มความสุขมาเลย